ဒီကနေ့သာသနာတော်နှစ်2552ခုနှစ်မြန်မာနှစ်1369ခုနှစ်ဘောင်းလာပြီရော17ရက်ခရစ်နှစ်2008ခုနှစ်ဧပြီလ1ရက်အင်္ဂါနေ့3နာရီခွဲအချိန်မှာဘုန်းကြီးတို့တရားစွဲစားဒီနေ့မှာအလူရှင်များကမိမိတို့ရဲ့ရင်၌ဖြစ်တဲ့သာယရဏများကိုရှစ်ပါးပရိက္ခရာစုံလင်စွာဖြစ်မြင့်မြတ်သောရှင်သာမဏေဖြစ်သွတ်ချင်းမြင့်နေဥจุခင်းဒေါ်မွေယံဥတင်ဝင်းဒေါ်ဥမကြီးဒေါ်မွေယံကတော့မြန်မာနာမည်ပါတော့တော်တော်ရှားတဲ့နာမည်ပဲမွေယံဥจุခင်းကတော့တရားနာမည်ပါဒီလူရှင်တွေကမိမိတို့ရဲ့သာယတနာတို့ကိုမြင့်မြတ်တဲ့ရှင်သာမဏေအဖြစ်သွတ်သွင်းချီးမြှင့်ခြင်းဗဗိဇမင်္ဂလာသာသနာပြုကုသိုလ်ပြုစုတယ်။ဒီသာသနာပြုကုသိုလ်အကြောင်းပြုပြီးတော့သံခေဘွယ်ပေါ်စဉ်ချိုးချင်းရတာဖြာဖြာတို့ကိုလည်းဆက်ကတ်တယ်ဖြိုဝေမကတို့ကိုလည်းဆက်ကတ်တယ်ဝိထုငွေတို့မှဖြစ်ပေါ်သောပစ္စည်းလေးပါးတို့ကိုလည်းအသည်အသည်တဆန်းသမျှလှူဒန်းဆက်ကတ်ကြတယ်။ဒါနကုသိုလ်တွေမြတ်စွာဘုရားရဲ့အဆုံးအမသာသနာတော်မှာဒါနသီလဘာဝနာလို့ကုသိုလ်ကောင်းမှု၃မျိုးပြုရတယ်။ဒါနစွန့်နိုင်သမျှစွန့်ကြဲပေးကမ်းလှူဒါန်းခြင်းအခုလိုပြုတဲ့ဒါနကတော့အကြောင်းမဲ့တည့်တည့်မဟုတ်ဘဲနဲ့မိမိတို့ရဲ့သားများကိုသာသနာပေါင်းသွတ်သွင်းချီးမြှင့်ခြင်းအပိစမင်္ဂလာကုသိုလ်အကြောင်းပြုပြီးတော့ပြုတဲ့သွန်ဒါနပစ္စည်းလေးပါးဒါနတွေဖြစ်တော့ကုသလောဓမ္မောကုသလသဓမ္မသဥပနိတ္တယပစ္စေနပစ္စယောပဋ္ဌံဒေသနာရနဲ့ညီတယ်ကုသလောဓမ္မောကုသိုလ်တရားတစ်ခုကကုသလသဓမ္မသတခြားကုသိုလ်တရားတစ်ခုအားပစ္စယောဥပကာရကောအာကြည့်သောအကြောင်းဖြင့်ကျေစုပြုတယ်တဲ့အာကြည့်တဲ့အကြောင်းသာပါလဲဆိုတော့ပကတုပနိတ္တယပစ္စယတ္တိနဲ့ကျေစုပြုတယ်ပကတုပနိတ္တယပစ္စယတ္တိဆိုတာသူ့တဘာဝကဘာအင်အားကောင်းနေတဲ့အကြောင်းတရားအဲ့ဒီအကြောင်းတရားကြောင့်ပဲနောက်ကုသိုလ်တစ်ခုဖြစ်ပေါ်လာတယ်ရှေးကုသိုလ်တစ်ခုကနောက်ကုသိုလ်တစ်ခုဖြစ်ပေါ်အောင်အကြောင်းပြုကျေစုပြုလိုက်တယ်အဲ့ဒါကိုပကတုပနိတ္တယပစ္စည်းခေါ်တယ်အဲ့ဒါလိုပဲကုသိုလ်အကြောင်းပြုပြီးတော့ကုသိုလ်ဖြစ်တယ်လို့အကုသိုလ်အကြောင်းပြုပြီးတော့ကုသိုလ်လည်းဖြစ်တယ်ဒါလည်းပကတုပ္ပနိတ္တယပစ္စယတ္တိပဲအခုကတော့ကုသိုလ်အကြောင်းပြုပြီးတော့ကုသိုလ်တရားဖြစ်ပေါ်တာပကတုပ္ပနိတ္တယပစ္စယတ္တိပဋ္ဌာန်းဒေသနာတော်ညီတယ်အဲ့ဒါလိုရှင်သာမဏေဖြစ်သွတ်သွင်းချီးမြှင့်ပေးလိုက်တော့ဒီရှင်သာမဏေကလေးတွေပါကျင့်ရမှာလဲဆိုရှင်သာမဏေတို့ရဲ့10ပါးသီလကျင့်ရမယ်။နောက်တရားရှုမှတ်ပြီးတော့သမာဓိအကျင့်ကျင့်ရမယ်။သမာဓိသိက္ခာစိတ်တည်ငြိမ်မှုရအောင်။ပညာသိက္ခာယုတ်သဘောနံသဘောသိတဲ့ဝိပဿနာပညာအရိယသစ္စာ၄ပါးသိတဲ့မဂ်ဖို့ပညာဆိုတဲ့ပညာတွေရဖို့ရအတွက်ကျင့်ရမယ်။ဒါကတော့တတိပဌံ၄ပါးကျင့်ချင်ပွားများအားထုတ်တာ။အဲ့တော့သီလအကျင့်ကျင့်မှုကြတော့သီလကဘယ်နှမျိုးရှိတော့လက်အုပ်ချီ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 ဘယ်နှမျိုးတော့ဘာဘာဘာလိမ့်မလားဘဝရိတ္တသီလစာရိတ္တသီလဟုတ်ကဲ့လားဘဝရိတ္တသီလစာရိတ္တသီလသမာဓိအကျင့်ကျင့်တဲ့အခါကျတော့စိတ်တည်ငြိမ်မှုသမာဓိရအောင်ကျင့်တော့သမာဓိကဘယ်နှမျိုးရှိလဲနှမျိုးပါပါပါလိမ့်မလို့ဥပ္ပစာရသမာဓိအပ္ပနာသမာဓိအပ္ပနာသမာဓိဆိုတာဇန်သမာဓိဟုတ်တယ်မဟုတ်လားဇန်လို့ခေါ်ရတဲ့အခြေအနေကြောင့်စိတ်ဆူဆိုင်တည်ငြိမ်မှုအားကောင်းနေတာကိုဇန်သမာဓိခေါ်တယ်အဲ့ဒါကိုပဲအပ္ပနာသမာဓိခေါ်တယ်။ဥပ္ပစာရသမာဓိကြတော့
ဆံရဲ့အနည်းအပါးမှာဖြစ်တဲ့သမာဓိတနည်းဆံရလောက်နေတဲ့အချိန်မှာဖြစ်နေတဲ့သမာဓိဟုတ်ကဲ့လားအဲ့ဒါဘာသမာဓိရောအဲ့လိုကျင်းရတယ်ပညာသိက္ခာပညာအကျင့်ပညာသိက္ခာပညာအကျင့်ကကျင့်တာကတော့နှမျိုးမကွဲဘူးသို့တော့ပညာကတော့နှမျိုးကွဲတယ်ပညာကဝိပဿနာပညာမေဖို့ပညာပညာကဘယ်နှမျိုးကွဲလဲပါပါလဲဝိပဿနာပညာကဘာကိုသိတယ်လဲဆိုတော့ယုံနာတို့မှာရှိတဲ့အနိစ္စဒုက္ခအနတ္တသဘောကိုသိတယ်ဟုတ်ကဲ့လားဝိပဿနာပညာကဘာကိုသိတယ်လဲသိတယ်ဝိပဿနာပညာအရိယသစ္စာ၄ပါးကိုထိုးထွင်းသိတာကမေဖို့ပညာမေပညာဖို့ပညာဟုတ်ကဲ့လားအရိယသစ္စာ၄ပါးသိတာကဘာလဲမဲ့ပညာဖူပညာဝိပဿနာပညာကဘာကိုသိတယ်လဲခန္ဓာကိုယ်နဲ့ယုံမှရှိတဲ့အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာရင်၃ပါးကိုသိမြင်နေရှိကတော့လက္ခဏာရင်၃ပါးဆိုတဲ့သကလုံးအသုံးနှုတ်ဟာအင်မတန်တွင်ကျဲတယ်လက္ခဏာဆိုတာသဘာဝပဲအနိစ္စလက္ခဏာဆိုတာမမြဲတဲ့သဘာဝဒုက္ခလက္ခဏာဆိုတာဆင်းရဲတဲ့သဘာဝအနတ္တလက္ခဏာဆိုတာအတ္တမဟုတ်တဲ့သဘာဝအဲ့ဒီသဘာဝတွေသိလို့ရှိရင်အဲ့ဒီအသိဝိပဿနာဉာဏ်ကယောဂီကိုနိဗ္ဗာန်စီပို့တယ်ဘယ်ဟာကယောဂီကိုနိဗ္ဗာန်စီပို့တာလဲဝိပဿနာဉာဏ်ကနိဗ္ဗာန်စီပို့တယ်ဒါကြောင့်အဲ့ဒီဝိပဿနာဉာဏ်ကိုယာနာယင်လို့ခေါ်လိုက်တယ်ယာနာဆိုတာယထာယင်လဲယင်ကာယင်ဆိုတဲ့ယင်မျိုးဝိပဿနာဉာဏ်ဒီဥသောယင်ကိုစီးပြီးတော့သွားလိုက်တော့ဘယ်ရောက်သွားတော့မေပညာဖူပညာနဲ့နိဗ္ဗာန်ဆိုက်သွားတယ်ဟုတ်တယ်မဟုတ်လားဒါကြောင့်သူတို့ကိုယာနာယင်လို့ခေါ်တယ်ဒီတော့အဲ့ဒီယင်ကိုတော့ရပ်ပက်လက်ရေးချညာမီးတို့တတ်ပြီးယင်လို့အဲ့ဒါလိုရေးကြတာဟိုယင်ကျဲတယ်ဆိုတော့ယင်နဲ့မတူဘူးယင်ကျဲတယ်ဆိုတော့ယင်ကတော့ရပ်ပက်လက်မှာရေးချမပါဘူးရေးချမပါဘူးအခုယင်ကတော့ရပ်ပက်လက်မှာရေးချပါတယ်လက္ခဏာယင်၃ပါးအနိစ္စဒုက္ခအနတ္တအဲ့ဒီသဘောသုံးမျိုးသိတာကဝိပဿနာပညာသို့တော်လေဝိပဿနာပညာနဲ့ရုပ်နဲ့နာမ်ရဲ့အနိစ္စဒုက္ခအနတ္တမသိဘဲနဲ့မဲ့ပညာဖူပညာနိဗ္ဗာန်ရမလားမရဘူးလားမရဘူးမဟုတ်လားပထမဘာရရလဲဝိပဿနာပညာရရတယ်ဝိပဿနာဉာဏ်ဝိပဿနာပညာနဲ့ယုံနာမှာရှိတဲ့မမြဲတဲ့သဘောအနိစ္စဆင်းရဲတဲ့သဘောဒုက္ခပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်တဲ့သဘောအနတ္တဒီသဘောတွေကိုရေးရေးညက်ညက်ဝိပဿနာဉာဏ်အစင်းစင်းနဲ့သိသွားရအဲ့ဒါလို့သိလို့သိစရာကုံဝိပဿနာဉာဏ်ကုံသွားတဲ့အခါကျတော့မှမဲ့အသည့်မေပညာကအရိယသစ္စာ၄ပါးကိုထိုးထွင်းသိတယ်။ဖို့သိဖို့ပညာကအရိယသစ္စာ၄ပါးကိုထိုးထွင်းသိတယ်။အဲဒါလို့သိတဲ့အခါမှာနိဗ္ဗာန်ကိုမျက်မှောက်ပြုတယ်။နိဗ္ဗာန်ဆိုတာဆင်းရဲငြိမ်းနေတဲ့သဘာဝ။အဲဒီဆင်းရဲငြိမ်းနေတဲ့သဘာဝကိုတွေ့တာကိုပဲနိဗ္ဗာန်ရောက်တယ်လို့ခေါ်တော့။ဒီတော့ပညာသိက္ခာပညာအကျင့်မှာပညာပဲနှမျိုးပါပါတော့ဒီတော့ဝိပဿနာပညာကမေဖို့ပညာနဲ့အတူတူဖြစ်သလားမေဖို့ပညာမဖြစ်မီသူကရှေ့ကဖြစ်နေသလားရှေ့ကဖြစ်နေတယ်ဟုတ်ကဲ့လားအဲ့တော့သူကလှေကားနဲ့မတူဘူးလား
မသိဖို့သိဆွဖို့ရထောင်ထားတဲ့လေကဟုတ်တယ်မို့လားအဲဒါဝိပဿနာလေကတစင်ကြီးတစင်ချင်းတက်သွားတော့လေကက73တိရှိတယ်တဲ့ဘယ်နှစ်တိရှိတာ73တိရှိတယ်အဲ့ဒီ73တိကိုကြိုးကြိုးစားစားရှုမှတ်ပွားများအားထုတ်တဲ့ယောဂီဟာတစ်ထစ်ချင်းတစ်ထစ်ချင်းတက်သွားပြီနောက်ဆုံး73တိကုန်တဲ့အခါကျတော့73တိကုန်ရောက်သွားတဲ့အခါကျတော့မက်သီးဖူသီးလှမ်းဆိုလို့မီရောတဲ့အဲ့ဒီခါကျတော့မက်အသီးဆွလိုက်ဖူအသီးဆွလိုက်တော့ကိလေသာငြိမ်းဆင်းရဲငြိမ်းသွားတယ်အဲ့ဒီကိလေသာငြိမ်းဆင်းရဲငြိမ်းတာဟာမက်အသီးရဲ့အရာသာဖူအသီးရဲ့အရာသာပဲဟုတ်လားဒါဖြင့်အဲ့ဒီမက်သီးဖူသီးရဲ့အရာသာဟာရှင်သလားချိုသလားခါသလားငန်းသလားတန်တိဒုက္ခဆိုမဟုတ်လားတန်တိဒုက္ခဆိုတော့ဘာတော့ကိလေသာအပူတွေမရှိတဲ့အတွက်ငြိမ်းအေးနေတယ်ဒီလိုမဟုတ်လားတန်တိတန်တအဓိပ္ပာယ်အတူတူပဲဟောဟာကြဘူးလားပြီးတော့ငြိမ်းအေးတာလည်းပါတယ်ခုနပြောတဲ့တန်တိဒုက္ခလေသန္တာရမံသန္တဝါသံသန္တသန္တိဟိပူဇိတံမနောရမံဓမ္မောဘာသံသောတိတုဇိနသာသနံသန္တာရမံတရားချစ်ခင်သူရောစင်တို့အစဉ်တစိုက်မွေ့လျောပြောပရာဖြစ်သောတန္တဝါတံကိလေသာငွေမြူးမတွေ့ပဲချမ်းမြေကိုမျောမြတ်သူတော်တို့ရွှင်ပြောဆံရအေးရိတ်တာမှုတန္တဝါတနာမတွင်ခေါ်ချမ်းမြေစံကြောင်းတို့ကိုတန္တတန်တေဟိသူတော်သူတော်သူတော်တကားတဲ့သာလွန်တဲ့၍ချမ်းမြေသရာစေရနာစပွားသူတော်စင်တကားတကမများသည်ပူဇိတံချမ်းမြေစခန်းနိဗ္ဗာန်ကိုမျောမှန်ရည်ရောလူရန်ပူဇော်အပ်ပါပေပြီမနောရမံစိတ်ထားဖြူစင်သူတော်စင်တို့အစဉ်မွေလျောမြတ်ကြောင်းတော်သည်ဇိနသာသနံအဘိသင်္ခါရကိလေသာနှင့်ဒေဝပုဒ္ဓခန္ဓာမေစုမင်္ဂါကုကိုတခုမကျွင်းနှိမ်နှင်းအောင်မြင်ဖျားရှင်၏သဗ္ဗညုခောရွှေညံတော်ဖြင့်ဟောဖော်ညွှန်ပြအဆုံးအမတည်ဟုသောဓမ္မောဘာသံတစ္ဆာလေအင်းရှစ်မကင်းနှင့်သုံးအင်းလက္ခဏာသင်္ခတာသင်္ခတာမြတ်ဓမ္မဤအေမြသာကြည်လင်းအောင်ကြည်ကိုဇောတေတုသာသနာယောင်ဘာသာယောင်တို့ထွန်းပြောင်းထိန်ဝင်ကဗာချင်းအောင်ထွန်းလင်းနိုင်ပါစေသတည်းဒါလည်းပါတယ်ခေါ်ပါလေသာဓုအမေသူရောသူရောသူရောတ္တာသူရောစွာတို့တရာဖွံ့ဖြိုးဒီအတို့သို့မကြိုးဖို့မြင်နိဗ္ဗာန်တွင်ကိုစိတ်စင်ဖြောင့်တန်းရည်မြှောမှန်း၍လူရန်ပူဇော်စံကြောင်းတော်သည်ဇိနောဗုဒ္ဓမြတ်ဓမ္မဤအမြသာကြည်လင်းအောင်ကြည်ကိုကြာရှိထိန်ဝင်အမှောင်ခွင်းလျက်ထွန်းလင်းနိုင်ပါစေသတည်းဒီတော့ပညာသိက္ခာပညာအကျင့်ပညာနှမျိုးယုံနံတို့ရဲ့အနိစ္စဒုက္ခအနတ္တသဘောကိုသိတဲ့ဝိပဿနာပညာကတစ်မျိုးအရိယသစ္စာလေးပါးသိတဲ့မဖို့ပညာကတစ်မျိုးနှစ်မျိုးအဲ့ဒါမှအရိယသစ္စာလေးပါးကိုထိုးထွင်းသိတဲ့မဲ့ပညာဖို့ပညာကလောကီလားလောကုတ္တရာလားလောကုတ္တရာနော်အဲ့ဒီလောကုတ္တရာမဖို့ပညာမရခင်သူရှိဖို့မှဖြစ်တဲ့အနိစ္စဒုက္ခအနတ္တသိတဲ့ဝိပဿနာပညာကတော့လောကီလားလောကုတ္တရာလားလောကီဟုတ်ကဲ့လားဒါပေမဲ့တရားနဲ့မရင်ပါသေးတဲ့ပုဂ္ဂိုလ်ကတော့ဝိပဿနာလုပ်ငန်းဝိပဿနာပညာကိုလောကီလို့ပြောရင်
သူတို့သဘောပေါက်ပါမလားမှန်ပါပါဘုရားလောကုတ္တရာလို့ပဲထင်မှာမဟုတ်လားမှန်ပါပါဒါပေမဲ့တကယ်တော့လောကီပညာလောကီညာမဟုတ်လားမှန်ပါပါဣမာယဓမ္မနုဓမ္မပฏิပတ္တိယလောကုတ္တရာတရားကိုဘောအလျော်သောဤပုပ္ပဘာကပฏิပတ်အချက်များဖြင့်မြတ်စွာဘုရားကိုပူဇော်ပါ၏ဖေဟာတရားတော်ကိုပူဇော်ပါ၏ဖေဟာသံဃာတော်ကိုပူဇော်ပါ၏ဖေဟာအဲ့ဒီမှာလောကုတ္တရာတရား၉ပါးအားလျော်သောဤပုပ္ပဘာကပฏิပတ်အချင်းများဖြင့်မြတ်စွာဘုရားကိုပူဇော်ပါတယ်အဲ့ဒီပုပ္ပဘာကပฏิပတ်ဆိုတာဘာပြောတာတော့ဝိပဿနာပညာကိုပြောတာဟုတ်ကဲ့လားနေစဉ်ရွတ်နေပြီအဲ့ဒါသိတာမှပုပ္ပဘာကမဲ့မရမီရှေးဖို့၌ပฏิပတ်တိကျင့်ရတဲ့အခြင်းအခါအလဲစားတချို့နေရာမှာပုပ္ပဘာကပฏิပဒါလို့ခေါ်တယ်အဲ့တော့ဒီနေရာမှာတော့ပုပ္ပဘာကပฏิပတ်အခြင်းများဖြင့်ပုပ္ပဘာကရှေးဖို့၌ကျင့်ရသောအခြင်းဆိုတဲ့အခြင်းများဘယ်အခြင်းများလဲဆိုမဂ္ဂင်ရှေးရာအခြင်းများဝိပဿနာအခြင်းများဟုတ်ကဲ့လားအဲ့ဒါကိုပုပ္ပဘာကပฏิပတ်လို့လည်းခေါ်တယ်ပုဂ္ဂပုပ္ပဘာကပฏิပဒါလို့လည်းခေါ်တယ်အဓိပ္ပာယ်ကဘာအဓိပ္ပာယ်ရှိလဲအဲမညာမယမီရှေးဖို့၌ကျင့်ရသောအခြင်းဘယ်အခြင်းလဲဝိပဿနာအခြင်းတတိပဋ္ဌာန်အခြင်းမဂ္ဂင်ရှိတံအခြင်းအဲ့တော့ဝိပဿနာထဲမှာမဂ္ဂင်၈ပါးမပါဘူးလားအဲ့ဒီမဂ္ဂင်၈ပါးဟာလောကီလားလောကုတ္တရာလားလောကီဒါကမဉ္ဇဏ်နဲ့တစ္ဆာ၄ပါးအရိယတစ္ဆာ၄ပါးသိတော့လေမဉ္ဇဏ်ထဲမှာမဂ္ဂင်၈ပါးပါတယ်မဂ္ဂင်၈ပါးပါတယ်အဲ့ဒီမဂ္ဂင်၈ပါးကြတော့မဉ္ဇဏ်ဘုံညာမှာပါတဲ့မဂ္ဂင်၈ပါးကြတော့လောကီလားလောကုတ္တရာလားအဲ့ဒါလောလောကီမဂ္ဂင်၈ပါးနဲ့လောကုတ္တရာမဂ္ဂင်၈ပါးခြားနာပြီးသိရမယ်ဟုတ်ကဲ့လားဒီတော့မြတ်စွာဘုရားကဓမ္မစကြာဒေသနာတော်မှာပိုင်းပိုင်းခြားခြားသိရမည်ပရိညေယတရားပယ်ရမည်ပဟာတဗ္ဗတရားဉာဏ်နဲ့မျက်မှောက်ထင်ထင်သိမြင်ဆက်ရောက်ရမည်သစ္စိကာတဗ္ဗတရားမိမိသင်္ဃာဖြစ်ပွားစေရမည်ဘာဝေတ္တဗ္ဗတရားလို့တရားလေးမျိုးဟောခဲ့တယ်လေဓမ္မစကြာမှာပရိညေယပဟာတ္တဗ္ဗသစ္စိကတ္တဗ္ဗဘာဝေတ္တဗ္ဗဟောခဲ့လားပရိညေယဆိုတာဘာလဲပိုင်းပိုင်းမခြားခြားသိရမယ့်တရားဘာလို့လဲဆိုတော့ဒုက္ခသစ္စာဆင်းရဲမှန်တရားယုံနဲ့နံပေါ့ယုံနဲ့နံဟာဒုက္ခသစ္စာဆင်းရဲမှန်တရားပိုင်းပိုင်းခြားခြားသိရမယ်တရားဟုတ်ကဲ့လားယုံနံရဲ့အနိစ္စဒုက္ခအနတ္တသဘာဝပိုင်းပိုင်းခြားခြားမသိသမျှတော့ကိလေသာငြိမ်းမှမလားမငြိမ်းဘူးသူသိမှပဲငြိမ်းတာဒါကြောင့်သူဟာပိုင်းပိုင်းခြားခြားသိရမယ်ပရိညေယတရားဟုတ်ကဲ့လားနောက်တစ်ခါယုံနံဒုက္ခသစ္စာဆင်းရဲအပါဝင်ဆင်းရဲအလုံးကိုဖြစ်ပေါ်စေတဲ့အကြောင်းတရားကသမုဒယသစ္စာတဲ့ဒီအကြောင်းတရားကြောင့်ပဲအကျိုးဆင်းရဲတွေဖြစ်နေတာတဲ့အဲ့ဒီအကြောင်းကဘယ်သူလဲဆိုတော့လိုချင်တာတတ်မဲ့တာနှစ်သက်တာတွေ့တာတဲ့လိုချင်တတ်မဲ့နှစ်သက်တွေ့တာဟာသမုဒယသစ္စာဘာကြောင့်သမုဒယသစ္စာလဲဆင်းရဲဖြစ်ခြင်းအကြောင်းကိုဟုတ်တယ်မဟုတ်လားလိုခြင်းရင်မဆင်းရဲဘူးလားနှစ်သက်ရင်ကမဆင်းရဲဘူးလားတတ်မဲ့ရင်ကမဆင်းရဲဘူးလားတွေ့တာရင်ကမဆင်းရဲဘူးလားညှိနေရင်ကမဆင်းရဲဘူးလားဒါဖြင့်အဲ့ဒီတရားဟာဆင်းရဲဖြစ်ခြင်းရဲ့အကြောင်းတရားအမှန်ဒါကြောင့်သမုဒယသစ္စာခေါ်တယ်သမုဒယသစ္စာဆိုတာဆင်းရဲဖြစ်ကြောင်းအမှန်တရားဟုတ်ကဲ့လားဒါတွေဟာဒီနေ့ဝတ်တဲ့ကိုရင်လေးတွေရောအရင်ကဝတ်တဲ့ကိုရင်လေးတွေရောယဟန်တော်တွေရောအမျိုးသားအမျိုးသမီးယောဂီတွေရောအချိန်ရရနဲ့တကယ်ကြိုးကြိုးစားစားအားထုတ်လို့ရှိရင်ပိုင်းပိုင်းခြားခြားသိရမယ့်
ယုံနာဒုက္ခသစ္စာပိုင်ပိုင်ခြားခြားမသိနိုင်ဘူးလားအဲဒါလို့သိနိုင်မယ်ဆိုလို့ရှိရင်ပယ်ရမယ်ဆင်းရဲရဲ့အကြောင်းသမှုရိယသစ္စာလိုခြင်းတတ်မဲ့နှစ်သက်တွေ့တာမှုမပယ်နိုင်ဘူးလားအဲဒါလို့ပယ်နိုင်ပြီဆိုလို့ရှိရင်တော့ဆင်းရဲကိုဖြစ်စေတဲ့အကြောင်းတရားကိုပယ်လိုက်လို့သူမရှိတော့ဘူးဆိုရင်တော့ဆင်းရဲဖြစ်အောင်မလားမဖြစ်တော့ဆင်းရဲမငြိမ်းဘူးလားအဲဒီဆင်းရဲငြိမ်းတာကိုဘာခေါ်လဲနိဗ္ဗာန်ဘောမဟုတ်ဘူးလားနိဗ္ဗာန်မှာဆင်းရဲရှိသလားဟဲ့ဆင်းရဲငြိမ်းတာအဲဒါကိုနိရောဓသစ္စာခေါ်တယ်နိရောဓဆိုတာချုပ်ငြိမ်းခြင်းအမှန်ဘာချုပ်ငြိမ်းတာလဲဆင်းရဲချုပ်ငြိမ်းတာဒါကြောင့်ဆင်းရဲကိုဖြစ်ပေါ်စေတဲ့အကြောင်းတရားလိုခြင်းမှုတတ်မဲ့မှုနှစ်သက်မှုကြိုက်မှုချစ်မှုခင်မှုတွေ့တာမှုဆိုတဲ့တဏှာဒီသမှုတရားသစ္စာကိုပယ်လိုက်ရင်သူ့ကြောင့်ဖြစ်ပေါ်တဲ့ဆင်းရဲတွေမဖြစ်ပေါ်တော့ဘူးဆင်းရဲတွေဘာဖြစ်လဲငြိမ်းတော့ဆင်းရဲငြိမ်းတာကိုမတွေ့ရဘူးလားအဲလိုတွေ့တာကိုသစ္စိကတ္တပါလို့ခေါ်တယ်ဉာဏ်ဖြင့်မျက်မှောက်ထင်တဲ့သိမြင်ဆက်ရောက်ရမည်တရားလို့သာကိုခေါ်တယ်။အတိဘယ်ကကိုတွေးတွေးလိုက်တာဆင်းရဲခြင်းနဲ့လို့ပေါ့။ဟုတ်ကလား။ဗာတစ္ဆာတို့။និရောဓသစ္စာဘုသူပြောတာလဲ။နိဗ္ဗာန်။ဟုတ်ကဲ့လား။အဲ့တော့ပြန်ပြီးတော့အကြောင်းအကျိုးလှမ်းကြည့်ရင်ဆင်းရဲခြင်းရာနိဗ္ဗာန်ကိုတွေးခြင်းသိခြင်းရောက်ခြင်းဆိုက်ခြင်းရင်ဆင်းရဲကိုဖြစ်စေတဲ့အကြောင်းတရားသမှုရိယသစ္စာကိုပယ်ရမယ်ပေါ့သမှုရိယသစ္စာဆင်းရဲဖြစ်စေတဲ့အကြောင်းကဘယ်သူလဲမြန်မာလိုဆိုလို့ရှိရင်ရှင်းရှင်းပါလေလဲဘယ်လိုဟာလိုက်တဲ့လိုခြင်းနှစ်သက်တတ်မဲ့တွေ့တာချစ်ခင်တာကြိုက်တာဟုတ်လားအဲကြိုက်ရင်တော့အဲဆင်းရဲပြီဆိုတော့မသိကြဘူးလားဒါဖြင့်လူတွေကမသိကြလို့မလို့ကြိုက်ကြတာ ਨੇ တူတယ်နော်မသိကြလို့ကြိုက်ရကြိုက်ကြတာလားမနေနိုင်လို့ကြိုက်ကြတာလားနှစ်မျိုးလုံးပါပဲဟာတချို့လဲမသိကြလို့တချို့လဲအသိခောက်ခဲအဝင်နဲ့ဆိုတော့သိပါတရားကနေညာနဲ့ဝင်တာကမနဲ့ဖဲဖြစ်နေတာပေါ့ဒီတော့ဆင်းရဲကိုဖြစ်ပေါ်စေတဲ့အကြောင်းလိုခြင်းတမ်းမဲ့နှစ်သက်တွေ့တာချစ်ခင်တာကြိုက်တာအဲ့ဒါကိုပါဠိကတော့သကလုံးတစ်လုံးနဲ့ရတဏှာတဲ့ဟုတ်လားပါဠိကတော့ဗာလဲတဏှာတဲ့မြန်မာစကားကတော့မများဘူးလားဘယ်လိုလဲချစ်တာခင်တာကြိုက်တာမဟုတ်ဘူးလားအဲ့ဒါဘာဖြစ်ချင်းရဲ့အကြောင်းလဲအဲဆင်းရဲဖြစ်ခြင်းရဲ့အကြောင်းအဲ့တော့သူ့မပယ်နိုင်လေသေးမရတော့ဆင်းရဲကဖြစ်နေမှာပဲမဟုတ်ဘူးလားအဲ့ဒီအကြောင်းလိုရင်ာတဏှာကိုပယ်နိုင်မှာပဲဆင်းရဲငြိမ့်မယ်မဟုတ်ဘူးလားအဲ့တော့အဲ့ဒီအကြောင်းတဏှာဟာပယ်ရမယ်တရားလားတွယ်ရမယ်တရားလားအဲ့ဒီပယ်ရမယ်တရားကိုမြတ်စွာဘုရားကပဟာတ္တပါတဲ့ဒီသမှုရိယသစ္စာဟာပယ်ရမယ်တရားပဟာတ္တပါအဲသူကိုဒီမတွေ့တာချင်းရင်မနစ်သက်ချင်းရင်မတတ်မဲ့ချင်းရင်မလိုချင်းရင်မချစ်ချင်းမကြိုက်ချင်းရင်အဲ့ဒီစိတ်မဖြစ်ပေါ်စေချင်းရင်ဆင်းရဲကိုအမှန်တိုင်းသိရမလားမသိရမလားသိတယ်မှာနောကျင်နေအောင်သိရမလားဩဆင်းရဲဒီမှာဩဒီဆင်းရဲကိုဟိုတဏှာကလှုပ်ပေးတာပဲဒီတဏှာရှိရင်ဆင်းရဲကရှိနေတာပဲဟုတ်လားတဏှာဆိုတာဘာလဲလိုခြင်းတတ်မဲ့နှစ်သက်တွေ့တာချစ်ခင်တာမှန်သမျှတဏှာဟုတ်ကဲ့လားကိုင်းလိုက်ဆိုလိုခြင်းတတ်မဲ့နှစ်သက်တွေ့တာချစ်ခင်တာမှန်သမျှတဏှာသမှုရိယသစ္စာဆင်းရဲဖြစ်ကြောင်းအမှန်တရားလိုခြင်းတတ်မဲ့နှစ်သက်တွေ့တာချစ်ခင်တာမှန်သမျှ
တဏ္ဏသမုဒယသစ္စာဆင်းရဲဖြစ်ကြောင်းအမှန်တရားလိုခြင်းတတ်မဲ့နှစ်သက်တွေ့တာချစ်ခင်တာမှန်သမျှတဏ္ဏသမုဒယသစ္စာဆင်းရဲဖြစ်ကြောင်းအမှန်တရားကိုင်းဆိုအဲ့ဒီတဏှာကြောင့်ဘာတွေဖြစ်တယ်ဒါဖြင့်တဏှာရှိနေသမျှတော့ဆင်းရဲရှိနေမှာပဲဟုတ်ကဲ့လားတဏှာကိုပယ်နိုင်လို့တဏှာမရှိတော့ဘူးဆိုရင်တော့ဆင်းရဲရှိအောင်မလားအကြောင်းမရှိရင်အကျိုးမဖြစ်တော့ဘူးဟုတ်ကဲ့လားဒီတော့ဒီတဏှာသမှုရိယသစ္စာဟာပယ်ရမယ့်တရားလားတွေ့ရမယ့်တရားလားပယ်ရမယ့်တရားကိုပါဠိလိုဘယ်လိုခေါ်လဲ။ဟာတပါဟုတ်လား။ဒီတော့အဲ့ဒါလိုပယ်နိုင်မှုရာအတွက်မတမ်းမဲ့ဖို့ရာအတွက်မနစ်သက်ဖို့ရာအတွက်မလိုချင်မှုရာမချစ်ခင်မှုရာမနစ်သက်ဖို့ရာဘာလိုတော့။ကဲပြောပြ။ဒီကြောင့်ကကြောင်းသားလေးတယောက်ကျောင်းကလေးတယောက်ဆိုတော့အသက်ကတော့30ကျော်35နှစ်ပါအဲ့ဒါဒီမျိုးတွေကပါပဲမိန်းကလေးတယောက်နဲ့လူချင်းတတ်မဲ့နှစ်သက်ချစ်ခင်သွားတာဒါနဲ့နှစ်ယောက်လုံးကအသက်တွေကြီးကုန်လိုက်မယ်အဲ့ဒါများလက်ထပ်မှာပဲဆိုလက်ထပ်လိုက်ကြတယ်အတူနေကြတယ်အခုယောက်ျားလေးကအမျိုးသားလေးကအသက်မိုးဝမ်းကြောင်းအတွက်ပိုက်ဆံရှာဖို့ရအတွက်ပြည်ပထွက်ရတယ်ပြိပထွက်တော့သူခမရမျက်နှာမသာဘူးဒီပြိပမထွက်ခင်လည်းမျက်နှာမသာပါဘူးအဲသူကအဲပြိပမှာသူငယ်ချင်းတယောက်ကိုပြောတယ်သူငယ်ချင်းကအိမ်တော်မပြုတ်ရသေးဘူးမင်းကွာတဲ့အိမ်တော်မပြုတ်ပဲနေလို့ရရင်မပြုတ်နဲ့ကွာတဲ့ဘယ်တော့မှမပြုတ်နဲ့သူကအိမ်တော်ပြုတ်ပြီးတော့သူငယ်ချင်းကဘာလို့အိမ်တော်မပြုတ်နဲ့လို့ပြောတာလက်တွေ့သိပြီမဟုတ်လားမယုံမရှိနဲ့ကိုယ်တွေ့သမှုရိယသစ္စာကြောင့်ဒုက္ခသစ္စာဆိုတာတကယ်ဖြစ်တာဟေ့မယုံမရှိနဲ့ငါကြည့်ပေါ့ဟုတ်လားအဲ့ဒါပြောတာမဟုတ်လားအဲ့ဒါပြောတာကိုင်းတို့လည်းမှတ်တာမှတ်မိလားဗါတဲ့တော့သမှုရိယသစ္စာကြောင့်ဒုက္ခသစ္စာတကယ်ဖြစ်တာဟုတ်ကဲ့လားမခံနိုင်အောင်ဖြစ်တာအဲ့ဒါပြောတယ်မပြုတ်ပဲနေလို့ရရင်မပြုတ်နဲ့ကွာတဲ့အင်မတန်ဆင်းရဲတဲ့လူပဲဟိုအပြောခံတဲ့သူငယ်ချင်းကဘုန်းကြီးနောက်အဲ့ဒီဟိုဒီဘတရားစခန်းမှာလိုက်လာတဲ့ချောင်းသားစင်ကာပူမှာတွေ့ကြတော့ပြောတာပြီးတော့မှတကယ်လို့များမပြုတ်မဖြစ်တော့ဘူးဆိုရင်တော့ကွာတဲ့ကိုမိတ်ဆွေတငယ်ချင်းနေအကုန်လုံးတိုင်မင်းပြီးမှလုံးတယ်မတိုင်မင်းမဲနဲ့မလုံးပါနဲ့ငါမှဘယ်သူမှမတိုင်မင်းမဲနဲ့ငါချိန်လို့လိုက်လို့အခုငါခန်းနေရပြီဟုတ်တယ်သူဘယ်သူမှမတိုင်မင်းဘူးအဲ့ဒါစိတ်သာပြီးပြီးအဲ့တော့ပြုတ်ရမယ်ဆိုမှပြုံးပြုံးဆိုတည်တာပဲသူကအဲ့ဒီစိတ်သာပြီးလို့ပြုတ်ဖို့ရအတွက်ရပ်ဖို့ဘာလို့သတ်မှတ်ဖို့ရရှိစိတ်သာဖို့ရရှိတော့အဲ့ဒီခါကျမှဘုန်းကြီးကလည်းပြည်ပါပဲအသွားများနေတော့ကြောက်မှမရှိဘူးကြောက်မှမရှိတော့မသိဘူးဒါနဲ့တညကတော့သူကလာလျှောက်တယ်မလျှောက်ခင်ဥချပြီးတော့ငိုလိုက်တာရှိုက်ကြည့်တယ်နေပဲငိုပြီးတော့ဟာမင်းဟာငိုနေလို့မပြည်ဘူးဘာလျှောက်ချင်တာလျှောက်ချင်တာလျှောက်ပါလေဆိုမှအဲ့ကြတော့မှငိုသွားမှကြီးနဲ့တပြည့်တော့အိမ်တော်ပြုတော့မလို့ပါဖေရားတဲ့ဟာတို့လည်းဘာသာမှမကြပါလားမှန်ပါဖေရားတဲ့လေယာကလေးမှဘာညာနဲ့သူပြောတယ်
အဲ့တော့ဘုန်းကြီးကပြောတယ်ဟာဒီလိုဆိုလို့ရှိရင်မင်းကဆိုင်ထားဘောလို့မင်းအရင်ကစင်ကာပူသွားအလုပ်လုပ်ဖို့စီစဉ်တာဟုတ်လားလို့အဲ့ဒီအစီအစဉ်လုပ်လို့စင်ကာပူသွားပြီးမင်းပိုက်ဆံလေးပါလေစုမိဆောင်းမိတဲ့အခါကျတော့မှလောက်ပါလားအရင်ကတော့အဲ့လိုစိတ်ကူးတာပါဗျာတဲ့အခုတော့မဖြစ်တော့ပါဘူးဗျာစကားတွေကလွန်းကုန်ပြီအဲ့လိုဆိုပြီးတခါငိုးပြရင်ဟုတ်ပါရောက်ပါဖြစ်နေတာအဲသမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်နေတာအဲ့ဒါနဲ့ကဲမင်းလွန်ပြီးမှဆိုလို့ရင်းနှင်းမင်းဟာဘာမှလုပ်လို့မရတော့အဲ့ဒါလူကြီးတွေနဲ့တိုင်မင်းပြီးအဆင်ပြေအောင်ငါလူကြီးတွေပြောရမယ်ဆိုပြီးတော့အဖွဲလူကြီးတွေပြောပြီးဒီကလေးလှုပ်ပစ်လိုက်ကြပါအောင်လို့ခိုင်းရအဲ့တော့သူတို့ပြောပြနေတာတော့သူတို့ချင်းပြောနေတာတော့ဘုန်းကြီးကနှစုံနှစ်ပြားကြားတယ်ဘယ်လိုကြားလဲဆိုအသက်တရားကြီးကုန်ပြီအသက်တရားကြီးကုန်ပြီနဲ့အဲ့လိုပြောပြောတာနဲ့ကြားတယ်ဆိုလိုတာဆိုလိုတာတက်တက်လောမှာဖြစ်တော့မယ်ဆိုတဲ့သဘောနဲ့တွေ့ရဲ့တိတ်မကြည့်သေးခင်အဲ့ဒါတိတ်မကြည့်သေးခင်အစဉ်ပြေအောင်လုံမှပဲလို့သဘောတက်ရောက်သလားတိတ်မကြည့်သေးခင်တို့ဒုက္ခတွင်မြန်မြန်ဆင်းမှပဲလို့သဘောတက်ရောက်သလားဟမ်ဟဲ့ဒုက္ခဆွေမြန်မဆင်းမပဲသဘောမသိရဘူးလားအဲအခုတော့ရောက်သွားပြီမရှူနိုင်မကဲနိုင်ဖြစ်နေဒီတော့သူသူတငယ်ချင်းကိုဒီလိုပေးတဲ့အကြံကကောင်းတဲ့အကြံလားဆိုးတဲ့အကြံလားကောင်းတဲ့အကြံပါကောင်းတဲ့အကြံဆိုတာအသိမှန်လမ်းမှန်မဟုတ်လားအဲ့လိုအသိမှန်ရတဲ့အတွက်သူအိမ်အောင်ဒုက္ခအိမ်အောင်ပြရတာမကောင်းဘူးလို့သူသဘောပေါက်တာမဟုတ်လားအဲ့တော့အဲ့ဒါဟာဒုက္ခသစ္စာကိုကောင်းကောင်းသိလို့မလို့သမုဒိယသစ္စာကိုပယ်ခြင်းတာမဟုတ်လားဟုတ်ဘူးလားကဲဒါဖြင့်အခုလိုချင်တတ်မဲ့နှစ်သက်တွေ့တာတဲ့တဏှာသမုဒိယသစ္စာပယ်ရမယ့်တရားကိုပယ်ခြင်းတော့ဘာအရေးကြီးသလဲအဲဒုက္ခကိုကြည်ကြည်ညင်းညင်းသိဖို့လိုတယ်မဟုတ်လားဟုတ်တယ်မဟုတ်လားအဲ့ဒီကြည်ကျင်ညင်းညက်သိတာကိုပဲမြတ်စွာဘုရားကပရိညေယလို့ပြောတာပရိညေယထက်ဝန်းကျင်အပြည့်အစုံအကျွင်းအကြံမရှိသိရမယ်တဲ့။ဘာလဲလို့ဆိုတော့ဒုက္ခသစ္စာယုံနဲ့နာခန္ဓာကိုယ်နဲ့စိတ်ဟုတ်တယ်မဟုတ်လားအဲ့တော့ယုံနဲ့နာကိုခန္ဓာကိုယ်နဲ့စိတ်ဆိုတဲ့ဒုက္ခသစ္စာကိုပိုင်းပိုင်းခြားခြားသိမှပဲသမုဒိယသစ္စာပယ်လို့တဲ့စိတ်ပေါ်မှာမဟုတ်လားမပြီးမသိသေးသမျှတော့ပယ်လို့တဲ့စိတ်ပေါ်မလားအဲ့ဒီတဏှာသမုဒိယသစ္စာကိုလည်းအကောင်းထင်မနေဘူးလားအကောင်းသာထင်နေတာအကောင်းစစ်စစ်ဟုတ်ကဲ့လားဒါဖြင့်ပါတော့ဆင်းရဲရဲ့အကြောင်းပဲဟုတ်ကဲ့လားအဲ့တော့သိဖို့လိုတာမဟုတ်လားအခုယောဂီတို့အားထုတ်နေတာသိဖို့အားထုတ်နေတာမဟုတ်ဘူးလားအိုးဘယ်လူသာငမိုက်သာသင်္ကအဝိဇ္ဇာပိတ်ဖုံးကာ၍ငါးပြာအာယုံဒုက္ခပုံကိုအကုန်မမြင်အကောင်းထင်ငါခင်မင်းတတ်မဲ့တွေကဖက်လျက်အောက်ထက်တန်သာဆုံးဆံငါဖြင့်တဏှာလက်သက်ထင်နိုင်ချေ၍အေးတယ်မရှိဆင်းရဲဖြစ်သည်ဘုဣသာကောင်လုံးလုံးသည်မှန်သလားဒုက္ခသစ္စာနဲ့သမုဒိယသစ္စာပြောတာမဟုတ်လားဟုဘယ်လူသာငမိုက်သာသင်္ကအဝိဇ္ဇာပိတ်ဖုံးကာ၍အဝိဇ္ဇာဆိုတာမသိတာမဟုတ်လားသင်္ကအဝိဇ္ဇာပိတ်ဖုံးကာ၍ငါးပြာအာယုံဒုက္ခဘုံကိုအကုန်မမြင်ဆင်းရဲအကုန်မသိဘူးအကုန်မသိတော့ချမ်းသာတာလေးရှိသေးတယ်ထင်တော့အဲ့ဒါလေးကိုပဲခင်မင်တတ်မဲ့တွေ့ဖက်နေတယ်ဟုတ်ကဲ့လားအကုန်မမြင်အကောင်းထင်ငါခင်မင်တတ်မဲ့တွေကဖက်လျက်အောက်ထက်သံသာဆုံးဆံငါဖြင့်တဏှာလက်သက်ထင်နိုင်ချေ၍အေးတယ်မရှိဆင်းရဲဖြစ်သည်ဘုဣသာကောင်လုံးလုံးသည်ဟုတ်ကဲ့လားဘာသစ္စာနဲ့ဘာသစ္စာဘုဣသာကောင်ဒုက္ခပေါင်းမှလွတ်အောင်ယုံ၍ချမ်းသာတွေ့ဖို့
ဝှချင်းရဲဆိုတဲ့ဒုက္ခဝဲဩဃကြီးတဲ့ကလွတ်ပြီးတော့ဝှချင်းရဲငြိမ်းရာကိလေသာငြိမ်းရာချမ်းသာကိုတွေ့ဖို့အဲ့ဒီဝှချင်းရဲငြိမ်းရာကိလေသာငြိမ်းရာချမ်းသာဆိုတာဘာလဲနိဗ္ဗာန်ဘောမဟုတ်လားဘုဣသာကောင်ဒုက္ခပေါင်းမှလွတ်အောင်ယုံ၍ချမ်းသာတွေ့ဖို့မမေ့ယုံနံဖြစ်ပြဟံကိုအမှန်ဉာဏ်ဤဖြစ်တိုင်းသိလောဝှချင်းရဲကလွတ်ပြီးတော့နိဗ္ဗာန်ချမ်းသာရခြင်းယုံတဲ့နံမှာဖြစ်နေတဲ့တဘောတွေဖြစ်နေတိုင်းဖြစ်နေတိုင်းပြက်တိုင်းပြက်တိုင်းအမှန်ဉာဏ်နဲ့သိနေအောင်ရှုပါမဟုတ်လားအမဉာဏ်ကြီးဖြစ်တိုင်းသိလို့အဲ့ဒါလို့သိဖို့ရာအတွက်အပြင်းထူနေလို့သိမလားသိပါဘူးဗျာပေါ့ပေါ့တန်တန်နဲ့သိမလားသိပါဘူးဗျာဒါကြောင့်ဝိရိဏတံရှုမြိုက်တံဖြင့်ဇေတံကိလေလောင်ကျွမ်းကြေအောင်မသေးမနာမအိုပါခေတတုနှင်းရဲ့သောလင်မြန်စွာရှုမြိုက်ပါလို့နောင်ခါကာလချိန်လွန်ရဟုနောင်တာတကြီးသင်မကြီးလဲဇနီးမယာသမိသားနှင့်လင်သားအိညာအဖျားဖျားကိုငဲ့ကဖင်နှေးအချိန်၍ကသေဘေးသင်ကိုဥလိမ့်သည်ဇနီးမယာသမိသားနှင့်လင်သားအိညာအဖျားဖျားကိုငဲ့ကဖင်နှေးအချိန်၍ကသေးပေသင်္ခူဥလိမ့်သည်ဇနီးငယ်ဇနီးငယ်သားငယ်သမီးငယ်စီးပွားငယ်အမေငယ်အဖေငယ်နဲ့ဒါနဲ့ပဲဘုကဝဆင်းရဲကလွတ်ကြောင်းမကေရှိတံတတိပဋ္ဌံကိုမကျင့်ကြနိုင်မင်းနဲ့အချိန်နေတာရွေ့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 သွားတယ်ဒီလိုနဲ့ပဲနောက်ကျသွားနောက်ကျသွားပြီဆိုတဲ့အခါကျတော့အသက်တွေကပို့ပို့ငဲသွားတယ်ဟမ်ဟုတ်ကဲ့လားပိုးပိုးကြီးကြီးသွားလို့အိုးသွားတဲ့အခါကျတော့တတိတွေကလည်းပိုးအားကောင်းလာတယ်ဉာဏ်ကလည်းပိုးအားကောင်းလာတယ်ခန္ဓာကိုယ်တွေကလည်းအားကောင်းလာတော့ဝိရိယကလည်းပိုးပြီးတော့အားကောင်းလာတယ်ဟုတ်ကဲ့လားတတိကလည်းမေ့ဟုတ်လားအားကလည်းမထုတ်နိုင်ခန္ဓာကိုယ်ကလည်းမခိုင်ကန်းဓမ္မနှမမှတ်ပြီးနာလိုက်တော့ကြထမှတ်လိုက်တော့ကြနာလိုက်ဒါနဲ့သမာဓိကလည်းမဖြစ်သမာဓိမဖြစ်တဲ့အခါကျတော့ဉာဏ်ကဘောမဖြစ်ဘူးဟုတ်ကဲ့လား80 80ဟုတ်ကဲ့လားအဲ့ဒီခါကျတော့ဘာသိမလို့ဒုက္ခသစ္စာကိုသိနိုင်အောင်မလားအဲအကုန်လုံးကရော့ရဲအကုန်ပြီမဟုတ်လားဒီတော့မြန်မြန်ဆန်းဆန်းအချိန်ရအချိန်ရတော့အထုတ်တာကောင်းသလားအချိန်ရွေးတာကောင်းမလားဟုတ်ကဲ့လားအချိန်မရွေးပဲမြန်မြန်ဆန်းဆန်းတက်တက်ရိုက်တာမကောင်းလားအခေါနာကလေးတက်တက်ရိုက်တဲ့နည်းမျိုးတော့မဟုတ်ဘူးတော့ဟုတ်ကဲ့လားသူတက်တက်ရိုက်တာကဒုက္ခတွင်နဲ့ဆင်းခြင်းလို့တက်တူရိုက်တာအခုကဒုက္ခတွင်နဲ့ကလွတ်ခြင်းလို့တက်တူရိုက်ရမှာဟုတ်ကဲ့လားဇနီးမယာသမီးသားနဲ့လင်သားအိမ်ရာအဖျားဖျားကိုငဲ့ကဖင်နှေးအချိန်ရွေးကသေးပေသင်ကိုဥလိမ့်သည်တရားကမဥခင်သေးပေကဥသွားမယ်ဟုတ်ကဲ့လားအခုနအဲ့ဒီတကားလေးတက်တော့ရိုက်ဆိုတဲ့စကားတော့ပြောမိတာနဲ့ဒီဆောင်မှုစိတ်ထဲကပေါ်လာတာဒီတော့ပထမဆောင်မှုကဒုက္ခသစ္စာသမုဒယသစ္စာဒုတိယဆောင်မှုကမေနိရောဓသစ္စာနဲ့မဂ္ဂသစ္စာဟုတ်ကဲ့လား gain လိုက်ဆိုစောက်ထဲပါတယ်ပြောလိုက်ကြပါဘယ်နှမှာခုံတော်ဘုရားရှိခိုးစောက်စာမျက်နှာဘလောက်တော့ဟမ်နောက်ပိုင်းကနော်ခိုင်အတိတ်ပဲဆင်ញံနှလုံးသွင်းပြီးဖြေးဖြေးဆိုဟိုပဲလူသားHello.
ဘောပေါက်လားဒါကြောင့်အချိန်ရွေးပေတဲ့ဟုတ်တာဘယ်လိုတော့အချိန်မရွေးနဲ့ဆိုတော့အခုအထုတ်ပြောတာမဟုတ်လားအေးဒီတော့အခဏတကာလေးဟာဒုက္ခကိုကိုယ်တိုင်သိတဲ့အတွက်သမုဒယသစ္စာကလွတ်ခြင်းလို့သမုဒယသစ္စာပယ်ခြင်းနဲ့စိတ်ပေါ်တယ်အဲ့တော့ယောဂီများမှလည်းပဲလူချင်းတတ်မဲ့နှစ်သက်တွေ့တာတဲ့သမုဒယသစ္စာကိုပယ်ခြင်းတဲ့စိတ်ဖြစ်ပေါ်မှာကဒုက္ခကိုပီပီသသသိမှာဖြစ်မှာမဟုတ်လားဒုက္ခပီပီသသမသိလို့အဲ့ဒီဒုက္ခကိုပဲတစိတ်တဝဲဒုက္ခလို့ထင်နေရဲ့အဲတွေ့တာနေရင်တခါဘာဖြစ်နေဦးမောဆင်းရဲဦးမှာပဲအဲ့တော့ဒုက္ခဟာပိုင်ပိုင်ခြားခြားသိရမယ်တရားပေါ်ဟုတ်ကဲ့လားအဲ့တော့ဒုက္ခဆိုတာဒုက္ခသစ္စာမဟုတ်လားခန္ဓာကိုယ်နဲ့စိတ်ရုပ်နဲ့နာဟာဒုက္ခသစ္စာပိုင်ပိုင်ခြားခြားသိရမယ်ပရိညာတရားသူ့ကိုပိုင်ပိုင်ခြားခြားသိမှပဲဆင်းရဲရဲ့အကြောင်းသမှုရိယသစ္စာကိုပယ်ခြင်းစိတ်ဖြစ်ပေါ်မယ်ပယ်ဖို့ရာကြိုးစားမယ်အဲ့ဒီအခါကျမှပဲဆင်းရဲရဲ့အကြောင်းသမှုရိယသစ္စာတဏှာကိုပယ်နိုင်မယ်သူ့ကိုပယ်လိုက်မှပဲသူ့ကြောင့်ဖြစ်ပေါ်တဲ့ဆင်းရဲမဖြစ်ပေါ်ပဲနဲ့ဆင်းရဲငြိမ်းလို့နိရောဓသစ္စာသစ္စိကတ္တဗတရားဆိုင်မှာမဟုတ်လားဟုတ်ကဲ့လားအဲ့တော့ဒုက္ခသစ္စာဆင်းရဲအမှန်ကိုဆင်းရဲမှန်သိအောင်မလုပ်ရမလဲဘယ်လိုအားထုတ်ရမှာတော့ဆင်းရဲတာကယုံနဲ့နာကြောင့်ဆင်းရဲတာဆိုတော့အဲ့ဒီဆင်းရဲတဲ့ယုံနာနေရဲ့ဆင်းရဲသဘာဝကိုအမှန်တိုင်းသိအောင်ရှုရမယ်ဟုတ်တယ်မလားတတိဥသိတဲ့စိတ်နဲ့ရှုရမယ်တတိဥသိတဲ့စိတ်နဲ့ရှုလို့ရှုပါများလာရင်စိတ်တည်ငြိမ်လာမယ်တည်ငြိမ်လာရင်သိလာမယ်သိလာရင်အိုးဒါဆင်းရဲတွေပဲဒီဆင်းရဲတွေဖြစ်ပေါ်တဲ့အကြောင်းကလည်းတခြားမဟုတ်ဘူးတဏှာပဲလိုချင်တာတမက်တာနှစ်သက်တာတွေ့တာရာဟာသူတို့ဟာအကြောင်းပဲအဲ့တော့ဒီကြောင့်နေပယ်မှပဲလို့ဒီလိုသဘောပေါက်မလားဘူးလားအဲ့တော့ယုံနဲ့နဲ့ဒုက္ခသစ္စာကပိုင်ပိုင်ခြားခြားသိရမယ်တရားပိုင်ပိုင်ခြားခြားသိအောင်ကတတိဥသိတဲ့စိတ်နဲ့ရှုတဲ့တတိပဋ္ဌာန်ဝိပဿနာမဂ်ကင်ရှစ်တန်အကျင့်မှမဟုတ်လားအဲ့တော့မဂ်ကင်ရှစ်တန်အကျင့်မှမဂ္ဂသစ္စာကမိမိတဏ္ဍာမှာဖြစ်ပွားအောင်အားထုတ်ရမယ်တရားမဟုတ်လားအဲ့ဒီဖြစ်ပွားအောင်အထုတ်တာကိုပဲဖြစ်ပွားစေရမည်တရားလို့တို့လိုပြောရဟုတ်ကဲ့လားဖြစ်ပွားအောင်အထုတ်ရမည်တရားကိုတို့လိုဘယ်လိုပြောရလဲအဲ့ဖြစ်ပွားစေရမည်တရားဆိုတာဘာဝေတ္တပါဟုတ်ကဲ့လားဖြစ်ပွားစေရမည်တရားကဘာလဲဘာဝေတ္တပါအဲ့ဒီဘာဝေတ္တပါမှာလဲမိမိတဏ္ဍာမှာလောကုတ္တရာမဉ္ဇဉ်ဖူညာဖြစ်မှပဲကိလေသာအမြစ်ပြအောင်ပယ်နိုင်မှာမဟုတ်လားတဏှာအမြစ်ပြအောင်ပယ်နိုင်မှာမဟုတ်လားအဲ့ဒီတော့အဲ့ဒီလောကုတ္တရာမဉ္ဇဉ်ဖူညံခေါ်တဲ့မဂ္ဂသစ္စာဟာဘာဝေတ္တပါမိမိသဏ္ဍာန်၌ဖြစ်ပွားစေရမယ့်တရားဟုတ်ပြီလားကဲဒါဖြစ်ရင်အဲ့ဒီမဉ္ဇဉ်ကရစေဆိုတာနဲ့ရသွားရောလားဘယ်လိုလုံးမှရတော့ဒီဓမ္မယုံကြီးအဘောဓာရောက်ချင်လို့ရှိရင်ခုံတက်လဲရမလားစေကားတက်ရမလားအဲ့တော့လေကားတက်ရမှာပေါ့မဟုတ်လားအဲ့တော့လောကုတ္တရာမဉဏ်ရခြင်းလည်းပဲသူ့လေကားတက်မှာပေါ့သူ့လေကားကဘယ်ဟာလဲဝိပဿနာဟုတ်တယ်မဟုတ်လားလောကီမက်ခေါ်တဲ့ဝိပဿနာအထုံးမှာအဲ့ဒီတထစ်ချင်းတထစ်ချင်းအထက်တက်တဲ့သွားတော့မှလောကုတ္တရာမေဖို့ခေါ်တဲ့ဓမ္မယုံဘောဓရောက်မယ်ဟုတ်လားဒါဖြစ်ရင်လောကုတ္တရာမေဖြစ်တဲ့မဉ္ဇဉ်ဖူညာငါဖြစ်ပွားစေရမယ်ဘာဝေတ္တဗတရားဆိုရင်သူ့မရခင်ပွားရမယ်လှေကားဖြစ်တဲ့ဝိပဿနာကတော့ဘာဝေတ္တဗမဟုတ်ဘူးလားဟုတ်သလားသိကြသလားဘာကြောင့်လဲဆိုတော့မိမိတဏ္ဍာမှာဝိပဿနာညာမဖြစ်ပွားဘဲနဲ့မဉ္ဇဉ်ဖူညာရောက်နိုင်မှာမလားအဲပထမဝိပဿနာညာဖြစ်ပွားစေရမှာမဟုတ်လား
ဒါကြောင့်မလို့သူ့ကိုပုပ္ပဘာကမဲ့လို့ခေါ်တာမဟုတ်လားဟုတ်ကဲ့လားအဲ့ဒီတော့ဘုန်းကြီးကသတိရတာတစ်ခုပြောခြင်းနေတယ်ပြောရမလားတနေ့ကဒီမှာကလေးတယောက်ဖြေတဲ့အမေးဖြေဖတ်မပြဘူးလားအဲ့ဖတ်ပြရတာထဲမှာအမေးကတိပယ်ဆိုင်ပွားတရားများကိုရှင်းပြပါတဲ့သူအမေကအဲ့တော့ကလေးကစဖြေတာဘယ်ရဖြေလဲဆိုတော့သူ့အဖြေတိုင်းဘုန်းကြီးမှတ်မိတာပေါ့လေပိုင်းပိုင်းခြားခြားသိရမယ်တရားပယ်ရမယ်တရားညာနဲ့သိမြင်ဆိုင်ရရမယ်တရားအဲ့ဒါတွေသူရှင်းပြပြီးတော့ဘာလို့ပြောလဲဆိုတော့ပုပ္ပဘာကမဲ့လဲပွားများရမယ်ဘာဝေတ္တဗတရားပါပဲတဲ့သူဖြေပုံကပုပ္ပဘာကမဲ့လဲပွားများရမယ်ဘာဝေတ္တဗတရားပါပဲတဲ့သူဘာဆိုလဲအဲဝိပဿနာအကျင့်လဲပွားများရမယ်အကျင့်မှာပုပ္ပဘာကပဋိဘာဝေတ္တဗတရားပါတဲ့ဟိုနောက်တဇွန်ကသူကဆိုလိုတာကလောကုတ္တရာမေတ္တာလျင်ပုပ္ပဘာဝေတ္တဗမဟုတ်ပါဘူးအဲ့လိုဆိုချင်တာမဟုတ်လားမတော်ဘူးလားတော်လိုက်တာလောကုတ္တရာမေတ္တာလျင်ဘာဝေတ္တဗမဟုတ်ပါဘူးလောကီပုပ္ပဘာကမဲ့လေဘာဝေတ္တဗတရားပါပဲဆိုပြီးတော့သူကဝိပဿနာအထောက်ခိုင်မှာဖြစ်ပေါ်တဲ့မဂ်ခင်၈ပါးကိုသူကရှင်းပြသွားတယ်ရှင်းပြပြီးတော့ဒါဟာဘာဝေတ္တဗပါပဲတဲ့တော်လိုက်တာတော့ဘာလို့တော်ချမ်းမြေရိပ်သာရောက်လို့တော်တာမဟုတ်လားဟုတ်ကဲ့လားအဲသူကအဲ့ဒီအစားဖြေတယ်ပုပ္ပဘာကမဲ့လဲဘာဝေတ္တဘာပဲတဲ့အဲ့ဒီကအစားဖြေတယ်ဘာကြောင့်လဲဆိုတော့အဲ့ဒီပုပ္ပဘာကမဲ့မှာပါဝင်တဲ့မဂ်ကြီး၈ပါးကိုသူကရှင်းပြရပါလို့ဒါကြောင့်အခြေခံကပုပ္ပဘာကမဲ့လဲဘာဝေတ္တဘာပဲတဲ့ဒီတော့အခုဆိုရင်နားလည်ပြီပေါ့ဘာဝေတ္တဘာတရားပရိညာတရားပဟာတဗတရားတစ္ဆိကတဗတရားနားလည်ပြီလားဘာဝေတဗတရားဆိုတာဘယ်လိုတရားလဲမိမိတဏ္ဍာ၌ဖြစ်ပွားစေရမယ့်တရားဘာဝေတဗဟုတ်ကဲ့လားပရိညာဆိုတာဘိုင်းမိုင်ခြားခြားသိရမယ့်တရားပဟာတဗဆိုတာတစ္ဆိကတဗဆိုတာအဲ့တော့သဘောတရားအနေနဲ့စဉ်းစားရင်အဲ့ဒီလေးမျိုးမှာဘယ်ဟာကစပြီးစဉ်းစားမလို့သဘောတရားအနေနဲ့စဉ်းစားရင်ဘာဝိသဘကစဘယ်လိုလို့စဉ်းစားမလဲတွေ့နေတာကဘာတွေ့နေတာလဲဒုက္ခကတွေ့နေတာမဟုတ်လားအဲ့ဒီဒုက္ခကလွတ်ချင်နေတာမဟုတ်လားအဲ့တော့အဲ့ဒီကစမစဉ်းစားရဘူးလားအေးဒုက္ခလွတ်ချင်ရင်တော့ဒုက္ခသေသေးချာချာပြီးပြီးသားသားသိမှအဲဒုက္ခသေချာချာပြီးပြီးသားသားသိရင်တော့ဒုက္ခကိုဖြစ်ပေါ်စေတဲ့အကြောင်းတွေပယ်နိုင်မှာပယ်နိုင်ပြီဆိုလို့ရှိရင်တော့ဒုက္ခနောက်မဖြစ်ဘူးလို့ဒုက္ခငြိမ့်မှာအဲ့ဒီလိုစဉ်းစားမှာမဟုတ်လားအဲ့ဒီဒုက္ခငြိမ့်ငြိမ့်ရင်တော့မဂ်ကြီးရှင်းပါမိမိတဏ္ဏဖြစ်ပွားအောင်အားထုတ်ဒီသဘောဒီလိုလာမှာမဟုတ်လားအဲ့တော့သဘောတရားအနေနဲ့ဆိုရင်သီးပယ်ဆိုင်ပွားဟုတ်ကဲ့လားဒါဖြင့်လက်တွေ့အားထုတ်ရင်တော့ဘယ်ကစားလဲ။ဘွားသိပဲ။အဲဘွားသိပဲဆိုင်ဘာဝေတ္တဗ။ဝိပဿနာမဲ့ခင်ကိုပွားများအားထုတ်မှပဲသိစရာရှိတဲ့ဒုက္ခသစ္စာပိုင်ပိုင်ခြားခြားသိမယ်။အဲဒါလို့သိမှပဲပယ်ရမယ်ဒုက္ခရဲ့အကြောင်းသမုဒိယသစ္စာတဏှာပယ်နိုင်မယ်။အဲဒါလို့ပယ်မှပဲအကြောင်းဒုက္ခရဲ့အကြောင်းတဏှာငြိမ်းတော့ဆင်းရဲမဖြစ်ပေါ်တဲ့အတွက်ဆင်းရဲငြိမ့်မယ်ဆင်းရဲငြိမ့်ရရောက်မယ်ဒီလိုမဟုတ်လားဒီတော့တရားလေးမျိုးเนาะလိုက်ဆိုပရိညေယပရိညေယပိုင်းပိုင်းခြားခြားသိရမည်တရားပဟာတ္တဗပယ်ရမည်တရားသစ္ဆိကတ္တဗဉာဏ်နဲ့မျက်မှောက်ထင်တယ်သိမြင်ဆက်ရောက်ရမည်တရားဉာဏ်နဲ့မျက်မှောက်ထင်တယ်သိမြင်ဆက်ရောက်ရမည်တရားသစ္စိကတ္တဗဉာဏ်နဲ့မျက်မှောက်ထင်တယ်သိမြင်ဆက်ရောက်ရမည်တရားဘာဝေတ္တဗဘာဝေတ္တဗမိမိတဏ္ဍာ၌မိမိတဏ္ဍာ၌
ဖြစ်ပွားစေရမည်တရားအစကတရားမဲ့ပရိညေယပိုင်းမိုင်းခြားခြားသိရမည်တရားပဟာတဗ္ဗပယ်ရမည်တရားသစ္စိကတဗ္ဗမျက်မှောက်ဉာဏ်ဖြင့်မျက်မှောက်ထင်တယ်သိမြင်ဆက်ရောက်ရမည်တရားအဲ့ဒီဉာဏ်ဆိုတာမဲ့ဉာဏ်ပေါ့ဘာဝေတ္တဗ္ဗမိမိတန်တား၌ဖြစ်ပွားစေရမည်တရားတိုင်းဆိုသံပရိညေယနောက်တစ်ခါအဲ့ဒါတလုံးစီလိုက်ကောက်တော့သီပဲဆိုင်ပွားဟုတ်ကဲ့လားတစ္ဆာလေးပါပြောတာမဟုတ်လားကိုင်းဆိုသီပဲဆိုင်ပွားသီပဲဆိုင်ပွားသဘောတရားအများနာလဲသင်္လှသည်လက်တွေ့ကြတော့ဘုရားဆောသို့ပွားသိပဲဆိုင်လက်တွေ့၌ဉာဏ်ဆိုင်သိမြင်သင်လာသည်ပွားသိပဲဆိုင်လက်တွေ့၌ဉာဏ်ဆိုင်သိမြင်သင်လာသည်သီပဲသီပဲသိပါရောရအညာမရေသိပါသီပွားသီပဲသနေသိမနေတိုင်းသိမြင်သိပါသီသီပဲသိပါရောရအညာမရေသိပါသီပွားသီပဲသနေသိမဒါကြောင့်ဘုန်းကြီးတို့ပြိဿဟာသိရမယ့်တရားကိုပိုင်ပိုင်ခြားခြားသိပြီးပယ်ရမယ့်တရားကိုပယ်နိုင်လို့ဉာဏ်ဖြင့်သိမြင်ဆက်ရောက်ရမယ်ချမ်းသာစေချမ်းသာမှဝဆင်းရဲကကင်းရနိဗ္ဗာန်ကိုဉာဏ်ဖြင့်သိမြင်ဆက်ရောက်ဖို့ရာအတွက်ပွားရမယ့်မဂ္ဂသစ္စာမဂ္ဂင်၈ပါးသတိပဋ္ဌာန်တရားကိုကြိုးကြိုးစားစားပွားများအထောက်ကြခြင်းအပြင်ယုံနာတို့ရဲ့အနိစ္စဒုက္ခအနတ္တသဘောမှန်ကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်နဲ့တဆင့်နဲ့တဆင့်ရင့်တန်လို့မဲ့ညာဖူညာနဲ့နိဗ္ဗာန်ကိုဝင်နိုင်ကြပါစေ။